ဆက်ပေးခြင်းတဲ့တည်င်းတဘောကဆိုလို့ရှိရင်တော့ရူနီရဲ့အင်္ဂလန်ရေးစင်ကစားမဘောမှာမှတ်တမ်းမှတ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အင်္ဂလန်သင်းရဲ့ဂိုးများဆုံးတွင်းထားတဲ့ဆန်ချိန်စင်ပေါ့နော်ရင်းနူဝိန်းရူနီယာဆိုလို့ရှိရင်တော့လေဝေးစင်ကစားမဘောကနေအနားယူပြီးဖြစ်ပါတယ်။ဆက်လက်ပြီးတော့အင်္ဂလန်သင်းရဲ့ပတ်သက်တဲ့သူ့ရဲ့မှတ်တမ်းမှတ်ရာအချို့ကိုလည်းဖော်ပြပေးသွားမှာဖြစ်ပါတယ်။အင်္ဂလန်သင်းကအင်္ဂလန်လေးမှာဆိုလို့ရှိရင်ဝိန်းရူနီပါဝင်ကစားခဲ့တဲ့136ပွဲမှာ82ပွဲထိအနိုင်ရရှိထားပြီးတော့29ပွဲကတည်ကြတယ်19ပွဲကရှုံးနေခဲ့ရတယ်ဖြစ်ပါတယ်။ရူနီယာဆိုလို့ရှိရင်တော့လေဝေးအင်္ဂလန်လေဝေးစင်အသင်းအတွက်53ခုထိသင်ယူပေးကားခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့အသင်းကိုအများစုဟာဆိုလို့ရှိရင်တော့ခြေစမ်းပွဲခြေစစ်ပွဲစီတွေမှာသာသင်ယူခဲ့ပြီးတော့ယူရို2004ခုနှစ်ပြိုင်ပွဲမှာတော့4ခုသင်ယူခဲ့တာအပါအဝင်အဓိကပြိုင်ပွဲကြီး6ခုမှာ69ခုသင်ယူပေးခဲ့တာဖြစ်ပါတယ်။ရူနီယာကမ္ဘာဖလားပြိုင်ပွဲမှာတွင်ကိုတကိုးသာတွင်ယူနိုင်ခဲ့ပြီးတော့2014ခုနှစ်ကမ္ဘာဖလားပြိုင်ပွဲရဲ့ဥရုဂွေးအသင်းနဲ့ပွဲစဉ်မှာတွင်ယူခဲ့တာလည်းဖြစ်ပါတယ်။ရူနီယာအင်္ဂလန်အသင်းအတွက်ကစားခဲ့တဲ့14နှစ်တာကာလအတွင်းမှာအင်္ဂလန်အသင်းနဲ့တူအဓိကပြိုင်ပွဲကြီး6ခုအထိကစားခွင့်ရရှိခဲ့ရတာဖြစ်ပါတယ်။ယူရို2008ပြိုင်ပွဲကလည်းအင်္ဂလန်အသင်းရဲ့အခြေစိုက်ပွဲမှာအောင်မြင်ခဲ့တာဖြစ်ပါတယ်။ရူနီယာအင်္ဂလန်အသင်းရဲ့အသင်းကောင်းဆောင်ဖြစ်ပွဲစဉ်22ပွဲအထိပါဝင်ကစားခဲ့ရတယ်ဖြစ်ပါတယ်။ဝိန်းရူနီက2016ခုနှစ်ကအင်္ဂလန်အသင်းရဲ့ဂိုးသင်းအများဆုံးသင်ယူထားခဲ့တဲ့စံချိန်ဖြစ်မှတ်တမ်းတင်လာခဲ့ပြီးတော့ဆာဘော်ဘီချာတန်ရဲ့45နှစ်ကြာကာလတက်တန်းရှိတဲ့စံချိန်တစ်ခုကိုလည်းချိုးပြခဲ့ရတယ်ဖြစ်ပါတယ်။ဝိန်းရူနီနဲ့အတူအင်္ဂလန်အသင်းရဲ့ပွဲထွက်အများဆုံးတစ်ဖက်ကစားခဲ့တဲ့အသင်းပေါ်တွေဖြစ်လမ်းပတ်နဲ့အရှက်လီကိုတို့ကပွဲ80စီနဲ့ယက်တီနေရတယ်ဖြစ်ပါတယ်။ဒါကတော့အင်္ဂလန်အသင်းမှာနားယူသွားပြီးဖြစ်တဲ့ဝိန်းရူနီရဲ့မှတ်တမ်းမှတ်ရာတွေကိုတင်ဆက်ပေးခဲ့ရတယ်ဖြစ်ပါတယ်။